လောက်ပဲမိကလာညနေခင်းမှာတန်လုံခက်သတင်းဌာနရဲ့စက်တင်ဘာလ23ရက်နေ့နေ့စဉ်သတင်းစစ်စင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းစစ်စင်ကို YouTube Channel ကနေလည်းတင်ဆက်ပေးနေပါတယ်။ကျမနန်းစုပန်ခမ်းမှာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရန်ကုန်သမိုင်းလန်းစောက်ကစစ်ကောင်စီတပ်နှစ်ထပ်ဘဏ်ကလှုပ်ချော်ရေးကင်းစခန်းကိုဒုတိယအကြိမ်ဖောက်ခွဲတိုက်ခိုက်ခံခဲ့ရပါတယ်။စကောင်စီရဲ့အလိညာရွေးကောက်ပွဲကိုအကူအညီပေးမိရင်ထောင်ချောက်ထဲရောက်သွားမယ်လို့ကုလလူအခွင့်အရေးထူကိုစလဲတွန်အန်ဒရူးကသတိပေးပြောဆိုထားပါဗျဒီမော့ဆိုမျိုးနဲ့ငွေတောင်အခြေဆိုင်တစ်တုံညာနဲ့စကောင်စီတရင်ကလက်နဲ့တိုက်မီးလောင်ပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်မော်ရွာမြို့ပတ်လမ်းပေါ်မှာလက်ပြန်ကျိုးတုပ်ပြီးမိရှို့တက်ဖြတ်ခံထားရတဲ့အမျိုးသမီးအလောင်းတလောင်းကိုတွေ့ရှိခဲ့ပါတယ်။ရုရှားနိုင်ငံမှာစစ်တေရင်အားစုဆောင်မှုသမ္မတပူတင်ကအမိတ်ပေးခဲ့ပြီးနောက်ပိုင်းရုရှားပြည်သူတွေကနိုင်ငံထဲကနေနှီးလန်းပေါင်းစုံနဲ့ပြည်ပကိုထွက်ခွာနေကြပါပြီ။ကောတမိုင်းလန်းစုံမှာစစ်ကောင်စီတပ်ကအသေးစားလှုပ်ထားတဲ့နှစ်ထပ်ဘဏ်ကလှုပ်ချော်ရေးကင်းစခန်းကိုမြို့ပြပျောက်ကြားအဖွဲ့တွေကဒီနေ့မှဖောက်ခွဲတိုက်ခိုက်ခဲ့ပါတယ်။ဒီနေ့တိုက်ခိုက်မှုကိုတော့မြို့ပြပျောက်ကြားအဖွဲ့ဝင်တွေဖြစ်တဲ့ Freeland Attack Force FLA နဲ့ Imran Girls Army EGA အဖွဲ့တို့ကအဝေးထိပ်မိုက်နဲ့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။တိုက်ခိုက်မှုကြောင့်စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တို့ထိခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့တွေတပ်ဆွဲထားတဲ့နေရာတွေနဲ့ရှောင်ရှားဖို့ကိုလည်းထုတ်ပြန်သတိပေးထားပါတယ်။ဒီနေ့ဖောက်ခွဲခံလိုက်ရတဲ့ဘန်ကာစခန်းဟာပြီးခဲ့တဲ့မေလတုန်းကလည်းဖောက်ခွဲတိုက်ခိုက်ခံခဲ့ရပြီးစစ်ကောင်စီတပ်ဖွဲ့ဝင်9ဦးထဲမှနေထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တမိုင်းလန်းစုံရင်ထိုင်ရဲကင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုမြို့ပြပျောက်ကြားအဖွဲ့တွေဘက်ကတောက်ကြိတ်ထဲမှနေဘုတ်ခွဲတိုက်ခိုက်မှုပြုလုပ်ခဲ့အပြီးမှာလှုပ်ချုပ်ရေးဘဏ်ကာကိုဆောက်လုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီလိုဆောက်လုပ်အပြီးမှာပဲစစ်ကောင်စီရဲ့ဘဏ်ကာစခန်းအသစ်တိုက်ခိုက်ခံခဲ့ရတာဖြစ်ပြီးအခုဒီချိန်နဲ့ဆိုဘဏ်ကာအသစ်ဆောက်ပြီးခါမှနှစ်ချိန်မြောက်တိုက်ခိုက်ခံရတာလည်းဖြစ်ပါတယ်။2023မှာစစ်ကောင်စီကကျင်းပဖို့စီစဉ်နေတဲ့ရွေးကောက်ပွဲဟာအလိညာဖြစ်မှာမို့အခြားနိုင်ငံတွေအနေနဲ့ရွေးကောက်ပွဲလုပ်ငန်းစဉ်တွေကိုအကူအညီမပေးဖို့ကုလသမဂ္ဂလူ့အခွင့်အရေးထူကိုစလဲတွန်အန်ဒရူးကသတိပေးပြောဆိုထားပါတယ်။ကဘာကြီးကိုလက်စားဖို့ကြိုးပမ်းမှုသာဖြစ်ပါတယ်။အတိုက်အခံတွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်မှုတွေလုပ်နေတဲ့နေရာမှာလူလာမြတ်တဲ့ရွေးကောက်ပွဲဆိုတာလုပ်လို့မရဘူးလို့တွန်အန်ဒရူးကပြောပါတယ်။ကဘာနိုင်ငံတွေအနေနဲ့အလိညာရွေးကောက်ပွဲကိုအကူအညီပေးမိရင်ထောင်ချောက်ထဲရောက်သွားတယ်လို့ဖြစ်နိုင်ပြီးအခြေအနေပိုဆိုးမယ်လို့ကုလလူ့အခွင့်အရေးကောင်စီရဲ့50ကြိမ်မြောက်ညီလာခံမှာပြောဆိုခဲ့တာပါ။ဒါအပြင်မြန်မာနိုင်ငံရဲ့အခြေအနေဟာအစိုးကနေပိုဆိုးတဲ့အခြေအနေဖြစ်လာရုံမကပဲကြောက်စရာကောင်းတဲ့အခြေအနေဖြစ်နေတာကြောင့်ကုလအဖွဲ့ဝင်နိုင်ငံတွေအနေနဲ့ဒီအကျက်အတဲကိုထိထိရရတုံ့ပြန်ဆောင်ရွက်ဖို့ကိုလည်းတိုက်တွန်းပြောဆိုခဲ့ပါတယ်။စစ်ကောင်စီထိတ်ချုပ်ရွေးကောက်ပွဲကော်မရှင်ကတော့လာမယ့်2023ခုနှစ်မှာ PR အချို့ကျစနစ်ရွေးကောက်ပွဲတစ်ခုကိုကျင်းပပြုလုပ်ဖို့ပြင်ဆင်နေပါတယ်။ကင်းနီပြည်နယ်ဒီမော့ဆိုမြို့နယ်အတွင်းမှာစစ်ကောင်စီတပ်တွေအခြေဆိုင်တဲ့ငွေတောင်ခြေဆိုင်တစ်တုံညနဲ့တပ်ရင်းကလက်နက်တိုက်မီးလောင်ပေါက်ကွယ်မှုဖြစ်ပွားခဲ့တယ်လို့ကင်းနီအမျိုးသားများကကွယ်ရေးတပ်ဖွဲ့ကဒီနေ့မှထုတ်ပြန်လာပါတယ်။မီးလောင်ပေါက်ကွယ်မှုဖြစ်နေချိန်စစ်ကောင်စီတပ်တွေကမီးငြိမ်းဖို့စူးစမ်းနေတာတွေလည်းရှိနေသလိုကင်းနီအမျိုးသားများကကွယ်ရေးပူပေါင်းတပ်တွေကလည်းတာဝဲပစ်လက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေပြုလုပ်ခဲ့တယ်လို့ထုတ်ပြန်ချက်မှဖော်ပြထားပါတယ်။ဒါကြောင့်မနေ့ကနေ့လယ်ပိုင်းကစတင်တဲ့ပေါက်ကွဲမှုဟာညနေပိုင်းအထိဆက်လက်ပေါက်ကွဲမီးလောင်ကျွမ်းနေဆဲဖြစ်နေတယ်လို့ကရင်နီအမျိုးသားကကွယ်ရေးတပ်ဖွဲ့ဝင်တဦးကပြောပါတယ်။လက်တလောမှာကရင်နီဒေသဒီမော့ဆိုမြို့နယ်နဲ့အနီးတဝိုက်မှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအကြားစစ်ရေးတိမ်မာနေဆဲဖြစ်ပါတယ်။စကိုင်းတိုင်းမုံရွာမြို့ပတ်လမ်းပေါ်မှာလက်ပြန်ကျိုးတုပ်ပြီးတပ်ဖြတ်ခံထားရတဲ့အမျိုးသမီးအလောင်းတလောင်းတွေ့ခဲ့တယ်လို့မြန်မာနိုင်ငံလူမှုကေဆေးရေးအဖွဲ့မုံရွာကဒီနေ့မှထုတ်ပြန်ထားပါတယ်။အသက်20ဝန်းကျင်ရှိတဲ့အမျိုးသမီးတဦးကိုလက်ကိုကျိုးတုပ်ပြီးပင်နအိတ်ထဲထဲကအပြင်ကနေမီးရှို့ထားတဲ့အနေအထားကိုတွေ့ရတာဖြစ်တယ်လို့လူမှုကေဆေးရေးအဖွဲ့ဝင်ကပြောပါတယ်။
မုံရွာမြို့မှာပြီးခဲ့တဲ့ဩဂုတ်လနဲ့စက်တင်ဘာလအတွင်းမှာအခုလိုတပ်ဖြတ်ခံထားရတဲ့အလောင်း15လောင်းထက်မနည်းရှိတယ်လို့ဒေတာအခြေဆိုင်ကုညီကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်။ဒါအပြင်မုံရွာမြို့အတွင်းမှာခိုးဆိုးလူရဲမှုတွေလည်းအရင်ထက်ပိုဖြစ်လာတယ်လို့လည်းဒေတာခံတွေကပြောပါတယ်။ဒေတာအခြေဆိုင်ကာကွယ်ရေးတပ်ဖွဲ့တွေကတော့မိန်ကလေးတွေအနေနဲ့အဖို့မပါပဲအပြင်မထွက်ဖို့လူသွားလူလာပြန့်နေတဲ့နေရာတွေမသွားဖို့တတိပေးထားပါတယ်။ရုရှားနိုင်ငံမှာစစ်တေအရန်ရဆူဆောင်းဖို့သမ္မတပူတင်ကအမိန့်ပေးခဲ့ပြီးနောက်ပိုင်းမှာရုရှားပြည်သူတွေကနိုင်ငံထဲကနေနီလန်ပေါင်းစုံနဲ့ပြည်ပကိုထွက်ခွာနေကြပါတယ်။ရုရှားကနေချော်ဂျီယာကိုဖျက်ချော်မဲ့နှစ်နိုင်ငံနဲ့ဆက်ကစီမိုလာစီစစ်ဆေးရေးဂိတ်မှာစက်တင်ဘာ21ရက်ကစလို့ကားတွေအမြောက်အများတန်းစီနေကြပါတယ်။စက်တင်ဘာ21ရက်မနေ့အစောပိုင်းမှာရုရှားသမ္မတပူတင်ကစစ်အင်အားဆူဆောင်းဖို့အမိန့်ပေးခဲ့တာပါ။အလားတူဖင်လန်နိုင်ငံနဲ့နှစ်ဆက်လမ်းကြောင်းမှာလဲရှင်အသွားအလာတွေတဟုတ်ထိုးတက်လာပြီးရင်ကျောပိတ်ဆို့မှုတွေဖြစ်နေတယ်လို့ဖင်လန်နဲ့ခြားဆောက်တပ်ဖွဲ့ကပြောပါတယ်။ဒါအပြင်ရုရှားမြို့တော်မော်စကိုကနေထွက်ခွာမဲ့လေရင်လက်မှတ်တွေလဲဈေးနှုန်းတွေထိုးတက်သွားပြီးအခြားနိုင်ငံတွေထွက်ခွာဖို့ကြိုးပမ်းလာသူတွေလဲများပြားလာပါတယ်။တန်လွင်ခက်သတင်းဌာနရဲ့အနည်းစင်သတင်းစီစဉ်ကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်အမျိုးမျိုးမှာအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။